လည်းအရင်တော့ဆိုင်ရှင်မဟုတ်ဘူးပေါ့အခုမှဆိုင်လေးပွန်လိုက်တော့အခုမှဆိုင်ရှင်ဖြစ်သွားတော့ကျွန်တော် MC မှာပြောတဲ့အတိုင်းအရင်တော့ကျကျွန်တော်မျိုးသမီးရဲ့ဒီမှာကြော်ရတာပေါ့နော်သူကကျွန်တော်အစိုးရမဖြစ်ခင်ကကျတော့သူကပြည်စားပေါ့တပြည်ကိုဘယ်လောက်ဆိုဘယ်လောက်အဲ့လိုမျိုးကြော်ရတာပေါ့အခုကျတော့သူကဆိုင်ပိုင်ရှင်တွေပါဖြစ်နေတာပေါ့အခြေစိုးကျွန်တော်မျိုးသမီးရတရွာလုံးကတော့ဒါတွေပဲလောက်ကြအများတယ်အခုကျတော့သူတစ်ခါပြန်ပြီးတော့ဦးစီးပေါ့ကျွန်တော်ကကတ်စားပေါ့ရွှေနဲ့ငွေနဲ့ရွှေနဲ့ရှုပ်လို့ရကိုယ်တိုင်းကြော်တာအလကားရှောက်လို့တာအမှန်ကျွန်တော်တိတ်မကြော်တာဘူးအမျိုးသမီးကြော်တာပေါ့ကျွန်တော်အဲဓာတ်ပုံရိုက်တာဓာတ်ပုံရိုက်ပြီးရှောက်ကြော်တတ်တယ်လို့လိုက်လို့ကင်မရာရှိတော့လှုပ်ချောင်ဆောင်ပေါ့ဗျာအကြော်ဆယ်ပေါ့အကြော်ဆယ်တာတို့တော့အကြော်ထုတ်အကြော်ချီပေါ့အဲ့လေးပါလာ6ရက်နေ့အစာဖွင့်လိုက်တာပေါ့နော်ပြန်ပြီးတော့ဒီကကျွန်တော်တို့ကျွန်တော်မိမရဲ့ကျွန်တော်ရဲ့ပြန်ဖွင့်တာပေါ့ဟုတ်ပါအရင်ကတော့ရောက်ခမလုပ်ငန်းပေါ့အရင်လဲ MC မှာဖြေထားတဲ့အတိုင်းပဲဒါအခုမှကျွန်တော်ကိုယ့်အကူလုပ်ငန်းအစ်စ်ပေါ့အစ်စ်ပုံစံမျိုးလေးပြန်လုပ်တာပေါ့ဟုတ်ပါအရင်တော့ဆိုင်ရှင်မဟုတ်ဘူးပေါ့အခုမှဆိုင်လေးဖွင့်လိုက်တော့အခုမှဆိုင်ရှင်ဖြစ်သွားတာပေါ့ကျွန်တော် MC မှာပြောတဲ့အတိုင်းအရင်တော့ကျကျွန်တော်မျိုးသမီးရဲ့ဒီမှာကြော်ရတာပေါ့နော်သူကကျွန်တော်အစိုးရမဖြစ်ခင်ကကျတော့သူကပြည်စားပေါ့တပြည်ကိုဘယ်လောက်ဆိုဘယ်လောက်အဲ့လိုမျိုးကြော်ရတာပေါ့အခုကျတော့သူကဆိုင်ပိုင်ရှင်တွေပါဖြစ်နေတာပေါ့အခြေစိုးကျွန်တော်မျိုးသမီးရမိုးရွံပြေးရတာမိုးရွံဝုန်းကနေရွာချလာအဲ့ကျနောက်ဖို့ပြောင်းနောက်မှလည်းဖို့ရရှိတယ်ရေကမိုးရင်းဟိုကရှိရလေချောင်းရှိရရေတကုံပေါ့ဟိုပေါ်ကကြားတဲ့ဟာဒီပဲသူကအဲ့လိုရေတွေနဲ့စိမ်မသူကပွာထုံးတက်ပါတော့ရေရလေအော်ပဲကြတော့သူကစတော်ပဲပေါ့နော်ကျွန်တော်မနဲ့ပေးပြုတ်တွေပါရောင်းနေပေးပေါ့အဲ့ဒီကဘုမကျွန်တော်တို့ကညာရေစိန်သူလုပ်ငန်းစဉ်တွေတော့ရှိရပါဘောเนาะစော်တာနဲ့စားနဲ့နေပြီးတော့မှသူကသေချာပြန်ကြော်ရတာပေါ့ဟိုဂီယူစားရတာလည်းရှိရမီးလည်းအရင်ပြင်းလို့မရဘူးအရင်လည်းနေလို့လည်းမရဘူးအဲ့လိုမျိုးပေါ့သူအနေတော်နဲ့ဒီမှာကတော့ရွာမှာကြော်တဲ့ဟိုဟာတွေရှိတယ်ဟိုအမျိုးသမီးတွေရှိတယ်ရွာမှာကြော်ကြတာဟုတ်သူကနောက်အမျိုးသားတွေလည်းကြော်ပါတယ်အစအဟဘောအစအဟသေချာနေရတာ။စားသုံးတဲ့လူတွေလည်းတော်တော်ကြိုက်ကြပြီ။တရွာလုံးကဒီလုပ်ငန်းပဲလုပ်ကြတာ။20မိုင်ဒီလမ်းတောက်လျှောက်ကအကုန်လုံးကဒီလုပ်ငန်းနဲ့ပဲလဲပတ်ကြရဆိုတော့20မိုင်ပဲကျော်ဆိုရင်တော့သိပါတယ်ကျွန်တော်မဖြစ်ခင်ကလည်းအများကြီးသိကြပါဆိုတော့ကျွန်တော်ဖြစ်တော့လည်းနည်းနည်းပိုသိတာပေါ့နော်။အဲ့လိုမျိုးလေးရောရှိတာပေါ့။ကျော်ကျော်တဲ့ကောင်ကိုပို့ဖေးပါလို့လည်းကိုနိုင်လေးဟုတ်ဟုတ်ကိုတိုင်းကျော်တာကအလကားလျှောက်လို့တာအမှန်ကျွန်တော်သိမကြော်တာဘူးအမျိုးသမီးကြော်တာပေါ့ကျွန်တော်အဲဓာတ်ပုံရိုက်တာဓာတ်ပုံရိုက်ပြီးရှောက်ကြော်တတ်တယ်လို့လိုက်လို့အကြော်ဆယ်ပေါ့အကြော်ဆယ်တာတို့တော့အကြော်ထုတ်အကြော်ချီပေါ့အဲ့လေးပါပဲလွယ်ဦးသူလည်းပူတယ်ဒီနေ့ဘယ်နာရီလာကြော်ရဆိုတော့4နာရီမနေ့အစောကြီးထားကျွန်တော်တော့မထားဘူးကျွန်တော်မိမထားတာစောကြီးကြော်တစ်ခါလေးပဲပြီများရင်ညမနေ့ဆို9နာရီ10နာရီလောက်မှပြီးတယ်ပင်မန်းညဒီနေ့ကဘယ်နှပြီးတော့40ပေါ့ဒီ40ဒါကဟိုအရင်တော့ဒီထက်ပိုဟိုကဖြစ်ရတာပေါ့နော်ကြော်ရတာပေါ့ဘယ်တိတ်ကိုဘယ်နှပြီးပါ24ပြီဘယ်နှစ်အိတ်လောက်ဟိုကဖြစ်ရတာပေါ့ဟိုကမုံညက်တွေနဲ့မုံညက်ကကောင်းချင်းမုံထောက်ကောင်းချင်းမုံလားဟလားငါပြောရတယ်မားနေပြီလားမသိအေးကောင်းချင်းမုံဟုတ်တယ်ကောင်းချင်းမုံနဲ့စော်တာနဲ့စားနဲ့အဲ့ဒါပဲနေတာ
ကောကြော်နေတော့စားရင်လည်းသူကမကြက်တကြက်ပေါ့ဟပ်ရိုက်ကလည်းကြော်နေတော့စားရင်အပြော့စားဘူးတဲ့သူတွေသိတယ်အဲ့လိုမျိုးတော့မိုက်တယ်အဲ့ဒါပါလေအပြော့စားတာစားလိမ့်နေဟမ်အပြော့တော့တခြားကလားအပြော့ပေါ့ကြာရင်မှာတော့အဲ့လိုမဟုတ်ဘူးလေပြော့လေသူကဟမ်မပြော့ခင်တော့ဆယ်ရဟုတ်လို့လားအဲ့ကြော်နေတော့မစားရတာအရင်လဲကြော်တယ်အခုလဲကြော်တယ်ပေါ့အခုကတော့အရင်ဆိုကျွန်တော်ကသချင်းတွေဆိုနေတွေထွက်ပါညာဆိုတော့ဒီဘက်မလှည့်နိုင်ဘူးလေအခုကတော့ကိုဗစ်နဲ့တခြားခြေနေနဲ့ကြတော့အခုကဟိုအလုပ်လဲမရှိတာလဲပါတာပေါ့လေဆိုတော့အမှန်အလုပ်လေးလဲရှိကျင်တဲ့သဘောပါအရင်လေနေရလဲကြာပြီလေဆိုတော့ဒီဆိုင်လေးအချက်ပြန်လှုပ်လိုက်တာပေါ့နော်မဆိုးပါဘူးကောင်းပါမနက်မိုးလေးဆိုင်ပွင့်ပေါ့ဆိုင်ပွင့်ကြော်လေးပါလေးကူရောင်းပေါ့သူကအလုပ်ကိစ္စလေးရှိရင်လဲရန်ကုန်တို့ဘာလို့ရောက်ဖြစ်တာပေါ့နော်သူကလောလောဆယ်ကတော့ဒီမှာပဲနေဖြစ်တာများတာပေါ့အဲတနေ့ကုန်ဆိုင်နားမှာပဲရှိတယ်ဒီမိသားစုနဲ့လိုပဲပေါ့ဟုတ်ကင်မရာရှိရလှုပ်ချောင်ဆောင်ပေါ့လေမိမအင်းတော့လေဒီမိမပဲသူကကင်မရာရေးလဲကြောက်တယ်ရှက်တာလားဗာဖြစ်တာလဲမသိဘူးမမနေပါရချစ်စုဝေကျွန်တော်လည်း3နှစ်ကြီးရဲ့ကျွန်တော်လည်း3နှစ်ကြီးရဲ့သူကဟိုအဖိုးသူ့အဖိုးဘွားလက်ထက်ကလေးကဒါတွေပဲလောက်ကြတာဟိုဒီမှာကြတာလေတကူးတကားတော့ဟိုလိုလုပ်ငန်းအစ်စ်ကြီးတော့မဟုတ်တော့အသိထင်တယ်လို့တော့မပင်မန်းဘူးပေါ့ဒါပေမဲ့သူ့အလုပ်နဲ့သူပါပဲသူ့ဟာသူလေးတော့ပင်မန်းတယ်ဟိုဆိုအနက်စောစောထားပေါ့သူကကျွန်တော်လည်းထားတော့ထားပါဒါပေမဲ့ကျွန်တော်ကတလားမှတစ်ခါလောက်ပါညီမကတော့အမြဲဆိုင်မှာရှိရဆိုတော့သူ့ကဆိုင်တော့ပိုပင်မန်းတာပေါ့ပင်မန်းတာတော့ဒါဒီဘမျိုးအစေကလောက်လာတော့လေလူကူတကကြီးတော့ဟိုမပင်မန်းဘူးပေါ့မိုင်းနဲ့ကြားတယ်ညာနဲ့ကပ်ပြောလားใช่ๆใช่ๆใช่ๆแล้วเมียวดิเบสเนี่ยก็ซ่าละตาแล้วอควายเอ็มเนี่ยแล้วเมียวซ่าถ่วนน่ะวะอမျိုးฤีไปอยู่อามาเนี่ยตีอ่ะไอ้หลอญีม่าฤีไอ้คึกกระเดะอ่ะดิเราจะมีฤีเม็ดฤีอยู่เพ็ดตัวอ่ะก็เราอยู่ฤีที่ลงดีโรงงานเลี้ยดียัวเนี่ยก็คว้ยลงไม่อยากวะวะตัวยัวลงก็တော့ด่าฤีเว้ยလောက်ကြများတယ်မေမျိုးကုံရယ်တခြားဒီပဲကြော်ရယ်ပေါ့အဲ့လေးလောက်ကြဟုတ်ဟုတ်ဒီလိုရောက်ပြီဆိုရင်ပဲကြော်ရတာဟုတ်ဟုတ်ဟုတ်မွေးအဲ့လိုမျိုးဝင်ကြရယ်အဲ့လိုတော်လေးကြိုက်ကြရယ်ပဲကျွန်တော်သူနဲ့ညားကစားဆိုကျွန်တော်လည်းအဲ့လိုသိပ်ဟိုတကူတကကြီးစားကြည့်နေတာမျိုးတွေပါမရှိဘူးဒါပေမဲ့စားကြည့်လိုက်တော့လေကိုပစ္စည်းမို့လို့မဟုတ်တော်ကောင်းတယ်ဝါသနာပါခြင်းမပါခြင်းတည်းအဲ့လိုပတ်ဆံရရနေပါတော့เนาะအဲ့ကျွန်တော်သချင်းဆိုတာကြဝါဒနာလဲပါတယ်ပတ်ဆံလဲရတယ်ဒီဟာကြီးကပင်လဲပင်မန်းတယ်ကွာသိရမှာဒါပေမဲ့ကိုယ်အလုပ်တော့ကိုချက်တာပေါ့အပင်မပင်မန်းမဲနဲ့လဲပတ်ဆံမရဘူးလေသူကဒီလိုပဲလုံကြရတာပေါ့เนาะသူအများကြီးပါတခြားအခက်ခဲတွေတိုက်ခိုက်တွေကတော့အများကြီးရှိတာပေါ့เนาะဒါပေမဲ့ဒီလိုပါပဲလုပ်ငန်းတိုင်းကတော့ကိုဒီလိုမျိုးပါပဲအရင်ကျတော့ကျွန်တော်ပွဲတွေဘာတွေသွားဆိုရင်သူကအိမ်မှာနေခဲ့ရမြန်ရန်ကုန်နေတာအခုကျတော့သူတစ်ခါပြန်ပြီးတော့ဦးစည်းပေါ့ကျွန်တော်ကကတ်စားပေါ့မရွှေနဲ့ငွေနဲ့ရွှေတွေနဲ့ရှုပ်လို့မရဘူအဲ့ဒါတည်းဆိုတော့ကလေသူ့ကိုမတွေးလို့ဆိုပြီးတော့စိတ်ဆိုးပြန်ကြတဲ့လူလည်းရှိတယ်မတွေးရင်မဝယ်ဘူးပေါ့အဲ့လိုဖြစ်ရင်ဈေးရောက်ပိုင်းရှေ့ထွက်ပြီးကြော်ဆယ်နေလိုက်တာလူတွေကမြင်တော့ဝယ်တာပေါ့အာရခိုင်ရလာမဩတာလီစောမတာလီစောမဟုတ်ပါဇာကပါလေဇာကပါလေ
side ကဩ side ကပါ side ပြန်မို့တော့ပါလားဟုတ်ပါဘူး။အော်ရန်ကမနီဆိုပါဟုတ်ပါဘူး။မေမေအမမေ။ဟုတ်ပါ။မေမေစားနေမစားငယ်။ရာရီမဆောင်ပါဘူး။ဘယ်ကျမလား။ဘရာ။ကျဲကျဲမှာပါဟုတ်ပါ။မန်လေးပြင်ဦးလွန်ရ42မိုင်42မိုင်ဆိုကျွန်တော်တို့က22မိုင်စခန်းပေါ့။အရင်တော့ဒါကျွန်တော်ကတော့ဒီနယ်သားမဟုတ်ဘူးလေ။ကျွန်တော်အမျိုးသမီးကဒီ22မိုင်လို့ဆိုတော့ဒီမှာပဲဟိုကားတွေရေးဆေးတာတို့ရေးထိုးတာတို့လုပ်ကြတော့လေ။အဲဖိတ်ပါတယ်အကုန်လုံးကိုလေဝင်ခဲ့ပါကြော်လဲကျွေးပါတယ်ကျွန်တော်ဟိုတားငယ်ပဲစင်းကြော်ဆိုတော့ page လေးရှိတယ်အဲအဲ့ဒီမှာဖုန်းနံပါတ်လေးရှိတယ်နောက်ပြီး messenger မှာလဲရတယ်ပေါ့နော်ကျွန်တော်လဲမသားလားဆုံးပါအော်လဲမသားအပြောကြော်ပါသူကကြော်နေတော့စားတော့ပါဟုတ်ပါဘောင်ချုံလေးစားလို့ဟုတ်ပါရာမမလဲမသားဘူးလဲကြည်ကြည်မမကြီးလည်းမဟုတ်ပါဘူးကျွန်တော်နဲ့စကားပြောလို့ရပါတယ်လွတ်လွတ်လပ်လပ်ပေါ့ပါပါဒီရောက်လဲအိုးကနေအောက်ကနေអော်လာပြီးတော့ဟေးတားငင်နေဗုတ်ပေးခဲ့တာပဲတခါလေးမမြင်ဘူးသူတို့မမြင်တော့လေအဲ့လိုစိတ်កောက်ပြီးသွားရလဲရှိတယ်နင်းကဗုတ်တွေအများကြီးပေးခဲ့တာလေပေါ့နော်အဲ့လိုမျိုးသူတို့လည်းပေးရတာဟုတ်ဗုတ်တွေပေးခဲ့တာနင်းကတော့နှုတ်တော့မဆက်ဘူးပါ냐ရှေ့ကဖြတ်သွားရင်ကျွန်တော်မြင်လက်ပြတာပေါ့ကျွန်တော်ကြမမြင်လိုက်တာမျိုးလေးရှိရလေအဲ့တော့အဲ့လေးလည်းနားလည်ပေးပါလို့ဒီတိုင်းလာခေါ်ရင်တော့တားငယ်မင်္ဂလာပါဆိုရင်တော့ပြန်မပြောပဲတော့မရှိပါဘူးဟာလူတိုင်းကတော့ပြန်ပြောပါတယ်ဟုတ်ဟုတ်ဟုတ်အင်တာဗျူးလည်းဟိုအရင်ဟိုလိုမလုပ်ဖြစ်တာကြာပြီကျွန်တော်တိတ်လည်းမဖြေဖြစ်ဘူးဖြေလည်းတိတ်မဖြေခြင်းဘူးဒါပေမဲ့ကိုတို့ကဟိုဖြစ်တော့ MC နဲ့လည်းဖြစ်တော့ MC ကအရင်တော့လည်းအလုပ်လုပ်ရတာအဆင်ပြေတယ်လေဟုတ်ကျေးဇူးလက်တင်ပါတယ်လာပြီးမေးပေးတဲ့အတွက်လေဟုတ်ကျေးဇူးပါဟုတ်ဟုတ်